မင်္ဂလာပါကျမတို့ချစ်တဲ့မိတ်ဆွေများဖေးဆုံးကင်ပြီးတော့နေမကောင်းလို့လိုင်းဝမတက်လာတာလားတဲ့ကျမအခုဘန်ကောက်ရောက်နေတာပါဒီလိုဘန်ကောက်ရောက်ဖို့အတွက်ကိုဟိုကနေအပြောင်းဒီကနေအရွှေ့ဆိုရင်စုစုပေါင်းရက်20တော့လို့ရေးထဲမှာကျမအသက်53ဆိုတော့တည်တဲ့အတိုင်းပဲအယံပင်ပန်းတယ်စိတ်တရားလေးသိရမလားစိတ်ဖြစ်စီတာပေါ့ဟာဘာဖြစ်စီလို့လဲဘာဖြစ်စီလဲမလို့ဘူးလဲဘလို့ခွဲရမလဲဘလို့ထားခဲ့ရမလဲဘာတွေတိုင်းပဲနော်တကယ်ကိုသောတာမြို့တက်တဲ့ပုံစံအနေထားဆာလာအိတ်တွေနဲ့ဂျက်ဖာတွေနဲ့အဲ့ဆာလာအိတ်ကလွန်ခဲ့တဲ့10နှစ်ကျော်ကကျွန်မဝယ်ထားတဲ့ဆာလာအိတ်တွေအခုမှလာပြီးအသုံးဝင်တာ။ဒါကြောင့်ဒီဆာလာအိတ်တွေနဲ့ဂျက်ဘုံတွေနဲ့ဒီလိုပြင်ဆင်ပြီးဘန်ကောက်လာရတယ်လဲဆိုရင်အိမ်မှာကျွန်မစဉ်းစားတယ်။ကတ်စတန်ကတော့ကျွန်မကိုရစ်တော့မယ်။ပေါ့အထုပ်ပိုးတွေလူက၂ယောက်ထဲ။တာတာဆိုရင်ကျွန်မကိုပြောတယ်။မမားလေအဲ့အနေထားဆိုညနေသွားလိုက်တော့တာတာမလိုက်ဘူးရှက်လို့တဲ့။ဟာဘာရှိရမလဲစဉ်းစားကြည့်တင်းမောင်းနဲ့ပို့ရင်တလားကြမလားနားလားကြမလားမသိဘူးလေဒါကြောင့်မို့လို့လေချောင်းနဲ့တခါတည်းပါရအောင်လို့ဆိုရင်ဒီပုံစံနဲ့သွားမှရမယ်အခုတော့စဉ်းစားမိတယ်အင်းတောင်စားလိုလိုဘာလိုလိုနဲ့စုပ်ပြတ်တက်နေတဲ့ပုံစံနဲ့ဟာလာလူကိုကြည့်လိုက်ရင်တော့လုံးဝအဲဘရန်ပေါ့ဟာပစ္စည်းတွေရတော့တကယ်တော့တော့တောင်စားပုံစံတောက်နေတယ်ကဲရောက်ပြီလားကြိုတွေးထားတဲ့အတိုင်းပဲကတ်စတန်ကလာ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 အကောင်လုံးလာဘာဖြစ်လို့လဲဆိုတော့တာမိမြောက်လေလေးစိတ်မှာရိုးရိုးစံခတ်ဖြစ်တာတလဲပေါ်မှာတုံးထုတ်ထားအောင်၄ယောက်ပါမှရမှာလေဒါပို့တော့တော့၄ယောက်လေအခုရောက်တော့၄ယောက်ထဲနဲ့ဒီ၁၂ထောက်ကပြပြီးတားမိနေရောက်အဲ့လိုပြနေတော့ကတ်စံဖြစ်ပို့ပြီးတော့ရစ်ချင်တာပေါ့တော်သေးတယ်ကျွန်တော်တို့အဖြစ်အပျက်ကိုကြည့်ပြီးတော့မှလဲဆောင်ပြီးလဲစီပေးတဲ့ကောင်လေးတွေကအကူကြီးပေးရမလားဆိုတော့လဲကျွန်မအတော်ပဲဆိုပြီးတော့ရောက်သွားတာကတ်စံကလာခဲ့အမလေးရတယ်ကတ်စံကိုမြင်လိုက်တာနဲ့သိတယ်မလားကျွန်မတားငယ်အိန္ဒိယကိုသွားတဲ့အခါမှာဆွဲချိုးအသိမ်းခံလိုက်ရတဲ့ကိစ္စသိန်း၂000နော်ပါသွားတာအခုဒီကစံတွေ့တဲ့အခါမှာဘာပြောပြောအဲ့ကိစ္စကြောင့်လေအဖက်ပေါ့တကယ်စစ်တို့တော့ချက်ဖာပဲစစ်ချင်တာပါဟာဘာဖြစ်စီးနေများတင်သွင်းလာတယ်လဲပေါ့တလောက်အများကြီးဖာရိုက်လာတယ်ဆိုတော့လေကဲစစ်လိုက်တဲ့အမလဲထွက်လာတာဖနတ်တေပလောင်းတွေအပလောက်ဆပ်ပလောက်အကုန်လုံးတွတ်ထက်ထားတဲ့ပုံစံမျိုးနဲ့ဆိုတော့စိတ်တော့ကြွားသွားတယ်တို့ကအင်္ဂလိပ်လိုမေးတယ်အကုန်လုံးအဟောင်းလာတာဟုတ်ကဲ့ပါအကုန်လုံးအဟောင်းပါဆိုမှလွတ်သွားတာအဲ့ပစ္စည်း12ထောက်ကိုဒီပုံစံနဲ့ဘန်ကောက်ကိုယူလာတယ်ဆိုလို့ရှိရင်ကျမကချက်ဖာကိုလည်းပြစ်ဆာလာယုတ်တို့လည်းချစ်ပြီးတော့ပြစ်လိုက်ယုံပဲဟုတ်တယ်မလားအဲ့ကွန်တိုတသေးလေးထက်မှလည်းရှုပ်ရှက်ခတ်နေအောင်မဖြစ်တော့ဘူးကွာအခုလိုက်ကြည့်လိုက်ကျမဘလို့ထည့်ထားတယ်လဲဆိုရင်အော်အခုနေဦးကျမငားနေတဲ့ကွန်တိုပေါ့နော်ကျမဟာကမပြီးသေးဘူးဒီမှာလည်းအော်ဟုတ်ပါမပြီးသေးတဲ့ဟာအဲ့ဒါကျမရဲ့အကျယ်အဝန်းကလည်းအခုကျမလက်ရှိငားနေတဲ့အကျယ်အဝန်းပါပဲဒီကွန်တိုလေးကဘလို့ချစ်စရာကောင်းတယ်လဲဆိုတော့ပြမယ်လာပါကျမနည်းနည်းဝလာတယ်နော်အခုရက်ပိုင်းကိုယ့်ကိုယ်လေးစိတ်ဖြည့်စည်းပြီးတော့မှဟာစားမှဖြစ်မယ်ဆိုပြီးတော့မှသူများရဲ့ကွန်တိုကဘလောက်ထိလာတယ်လဲဆိုလို့ရှိရင်ကိုယ့်အကိုပြန်ဝယ်တဲ့ခါကျရင်လေ့လာပြီးသုံးတက်ပြီးတော့မှဆုံးဖြတ်ချက်ချလောက်ရတာပေါ့ကွာလိုက်ခဲပါသူများနိုင်ငံရောက်ရင်သူများရဲ့ယဉ်ကျေးမှုဟိုမှာကြည့်လိုက်မိမိကြည့်လိုက်မိမိကကျမကိုလာစောင့်နေတယ်နော်မိလိုလေးထိုင်လို့ရတယ်ပေါ့နော်ဒီမှာလည်းထိုင်လို့ရတယ်ဗာကြည့်အဲ့ပေါ်တက်မယ်တက်ပြီးတော့မှကျမအဲ့မှာစကားလေးပါလေးကပြောမယ်နော်တယောက်တည်းတိတ်တိတ်လေးမြန်နိုင်ငံရောက်လို့ရှိရင်သူများရဲ့ဥပဒေကိုလိုက်နာကျင့်သုံးရတယ်နော်မပြည့်ရဘူးမထွေးရဘူးမလောက်ရဘူးမဆူရဘူးမညံရဘူးပေါ့အဲဒါကလေးတွေဝင်ဆော့တဲ့နေရာပေါ့နော်ကလေးတွေရှိတယ်ဆိုရင်လည်းအရန်အစဉ်ပြေတဲ့ကွန်တိုပါအဲကျမကပဲပွဲစားလုပ်နေလို့ဖြစ်နေပြီနော်โอเคဒါကြတော့လေဒါကြတော့ဗာလဲဆိုလို့ရှိရင်လာတယ်နော် view တွေကကြည့်လိုက်အကုန်လုံး special ပဲရိုးတွေကတော့ရေးလေးလဲကားတွေကတော့အချိန်ပြည့်တိုးနေတာရာဘာလဲဆိုတော့တနာရီဘတ်ငွေဘလောက် ਨੇ ဇက်တိုက်၄-၅နာရီအထိငားလို့ရတယ်ဥပမာကျမတို့ရှားဆောင်ဆိုင်ခွဲအုပ်စုများအားလုံးကချက်စားမယ်ပြုတ်စားမယ်မွန်ဟင်ကားလောက်စားမယ်ဆိုရင်အားလုံးကိုဒီကိုဖိတ်ခေါ်လို့ရတယ်မဆိုးဘူးပေါ့နော်လာတော်တော်တိတ်လေးနဲ့သူများနေတဲ့နေရာအေးအေးဆေးဆေးဆိုတော့လေပလပ်ပေါက်တွေလည်းရှိတယ်ဒီမှာလည်းလာပြီးအနားယူပြီးတော့အလုပ်လုပ်သွားလို့ရတယ်အဲယာကွန်ဖွင့်ထားတယ်ပေါ့နော်ဒါပေမဲ့အတန်လေးပါရတော့အတန်မထွက်ရဘူးပေါ့နော်လာโอเคဒ
တကယ်လို့များစိတ်ကူးပေါက်တယ်ဆိုလို့ရှိရင်ဒါသွားစီးချင်လဲစီးလို့ရတယ်ကျမလည်းလာစီးအောင်မနော်အခုတော့မတင်တော်သေးလို့ပြောပြောနေသေးခဲ့တယ်ဘောကကြီးမှာစိတ်ဖြစ်စီတဲ့အရာတွေကတန်းစီနေတာနော်အဲ့ဒီအပေါ်မှာလည်းရှိတယ်